တပည့်တော်ကြောင်းနာမည်လည်းမပြောဘူးဘုန်းကြီးနာမည်လည်းမပြောဘူးဒါပေမဲ့တပည့်တော်ကြောင်းပေးတဲ့ဘုန်းကြီးတစ်ပါးရှိတယ်ဘုန်းကြီးက၃လုံးနဲ့ထိုးတယ်၂လုံးနဲ့ထိုးတယ်ဘောလုံးပွဲလည်းထိုးတယ်ဘယ်လောက်ထိထိုးလဲဆိုရင်ကြောင်းမှာဆလောင်းတက်ပြီးထိုးတယ်ဘောလုံးပွဲဆိုတော့တပည့်တော်စဉ်းစားလောင်းစားလောက်တာပါဗျာလောင်းစားလောက်တာပါဗျာဘုန်းကြီးတစ်ပါးအနေနဲ့ဒါလောင်းစားမလုပ်သင့်ဘူးကြည့်လိုက်တယ်တပည့်တော်တပည့်တော်ကိုရင်၃နှစ်ဝက်လာတော့ဒီဝင်းနေနဲ့တိတ်ခရ85ပါးတွေပါတပြည့်လေးလာလေးလာခဲ့ရတော့တပြည့်တိချာကြည့်တန်ကားတော့အများစုကတပြည့်ကဒီအကုန်လုံးတော့မပြောဘူးဗျာတပြည့်ကတိရသလောက်တပြည့်တော့နယ်ဘက်တည်းဆိုရင်ပုံမှန်မှာပေါ့ဗျာအများစုအဖြစ်တန်ကားတွေအားလုံးတော့မပြောဘူးသုံးလုံးနှလုံးထိုးတယ်ဗျာသုံးလုံးနှလုံးထိုးတယ်ဗျာပြီးလို့ရှိရင်ဝိကလာဘောဇနာကိုလည်းတချို့တိတ်မရှောင်ဘူးဗျာအကုန်လုံးတော့မဟုတ်ဘူးကွာဝိကလာဘောဇနာတော့ညနေလွဲညစာစားရည်ဘူးဟိုတချို့ရှောင်းတဲ့လူကများပါတယ်ဒါပေမဲ့မရှောင်းတဲ့လူလည်းရှိတယ်ဗျာဂျင်းတုတ်ကြီးလိမ့်ပိန်စားအဲ့လိုဘုန်းကြီးတွေ့နေတော့တပည့်တော်သာသနာကြီးညိုစိတ်နည်းနည်းနဲလာတယ်နဲလာနဲလာတော့အရှင်ဖျားလိုက်ဒီကိုတွေ့တော့ဩသာသနာကိုသူတို့ဖျက်လို့မှမသိဖျက်နေတာပါလားတကယ်သာတန်ခါစစ်တွေရှိသေးပါလားဆိုတော့ဘုန်းကြီးလိုက်ကိုကြည့်မှတပည့်တော်မြင်ရတာအတပည့်တော်ရဲ့အကြောင်းအစအဆုံးအတပည့်တော်တင်ပေးလိုက်တာအဲကိုလိုအပ်တာရှိရင်မေးပါဗျာတပည့်တော်ဖုန်းနံပါတ်လည်းတင်ပေးထားပါမယ်ဗျာအခုဆိုရင်သူနဲ့ဦးစင်းတို့ဆွေးနွေးခြင်းကတော်တော်များများပြီးဆုံးသွားပါတယ်။တပည့်တော်လိပ်စာကိုဖုတ်ဖို့ပြောထားမယ်။ဒါပေမဲ့ဟို live ပေါ်လွှင့်တဲ့အခါကျတပည့်တော်လိပ်စာကိုမလွှင့်ဘူးတော့အပြောချင်တယ်ဗျာ။ဒါကြောင့်မလွှင့်ဖို့ပြောချင်တာလဲဆိုတော့ဒီဟိုခရိယန်နေမသိအောင်တပည့်တော်တိတ်တိတ်ပြန်လာရတာ။ဟိုပြန်လာရတာဆိုတော့တပည့်တော်လိပ်စာကိုသူကသိသွားရင်တပည့်တော်ဖုန်းနံပါတ်ကိုဆက်မယ်။ဟာဖျားသခင်ကိုယုံကြည်ပါ။မင်းကဘယ်လိုဖြစ်တာလဲ။မင်းကဟာတပည့်တော်မိတ်ဆွေအရင်ချာကြီးနေတယ်တပည့်တော်ပြဿနာတက်လိမ့်ဆိုတော့မကောင်းဘူးဗျာ။အဲကြောင့်တပည့်တော်ထိုင်းကိုပြန်သွားရင်ဒီမျက်နှာတွေကပြန်မြင်ရမှာပဲ။တပည့်တော်ထိုင်းပြန်သွားဖို့ရှိတယ်။ဆိုတော့ပြန်မြင်ရမှာပဲဆိုတော့ပြီးတော့လိပ်စာအဲတပည့်တော်လိပ်စာအလားတိလို့မဖြစ်ဘူးဗျာ။အဲ line ပေါ်လူတွေဖုန်းဖုန်းကတော့ပြောထားမယ်။အခုနကဖုန်းဖုန်းပေးထားတဲ့လိပ်စာတော့အမှန်အတိုင်းပဲဗျာ။ဒီပြည့်ဖုန်းနံပါတ်လည်းတင်ပေးထားပါမယ်။ခုနကသူဖုန်းနံပါတ်လည်းပေးထားပါတယ်။ဖုန်းဖုန်းအဲ့တော့ဖြက်ပြီးတော့မှဒါကိုတင်ပြလာပါ။သူကဟိုလိပ်စာလည်းပေးထားပါတယ်။ဆိုတော့ဟိုဓမ္မမိတ်ဆွေတွေသိစေခြင်းလို့တစ်ခုပြီးတစ်ခုတင်ပြလာ။ဖေဖော်ကောက်ကိုတပည့်တော်လေးကောက်လောက်ထားတယ်ဖေဖော်ကောက်ကိုဟိုတော့အခုတော့တပည့်တော်အခုလက်ရှိဖုံဖုံနဲ့တုံးတာတော့ official တပည့်တော်ရဲ့အကောက်တပည့်တော်ရဲ့အကောက်မူရင်းအကောက်ပါဗျာအကောက်ဘာဖြစ်လို့လေးကောက်လေးခုလောက်ရလဲဆိုတော့အကောက်တစ်ခုကမိသားစုတွေထည့်ထားတယ်မိသားစုတွေတပည့်တော်ရဲ့ညီမပြီးတော့မိသားစုတဝင်းခွဲညီမအကုန်ရှိတဲ့ထည့်ထားတယ်အဲ့လိုမျိုးအကောက်တွေကိုရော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 နဲ့ထားလို့လို့ရှိရင်ကိုယ့်ရဲ့ personal နဲ့မိသားစုတွေကိုအဲတချို့တငယ်ချင်းတွေကဝင်ပြောတာတို့အဲဝင်ပြီးဟိုနောက်ဆက်တာတို့ပါလုံနိုင်တယ်အဲ့လိုမျိုးအဲ့ကြောင့်တပည့်တော်မိသားစုအတွက်တကောက်ထားတယ်ဗျာပုံမှန်သုံးဖို့အခုလက်ရှိဖုန်းဖုန်းနဲ့ပြောတဲ့ဒီအကောက်ကိုထားတယ်ဗျာအဲနောက်တစ်ကောက်ကြတော့အခိုင်းကလူတွေအတွက်တီးတန့်ထားတဲ့အကောက်ကြီးပေါ့ဗျာထိုင်းကလူမှန်တယ်များအဲ့ကြည့်လားအဲ့အကောက်ကိုဝင်ကြည့်လိုက်တဲ့နဲ့ထိုင်းတရင်တွေအကုန်သိရတယ်ကြည့်လို့ရတယ်ပေါ့ဗျာအဲနောက်တစ်ကောက်ကြတော့ဘလို့မလူမျိုးမဆိုဟာငါ့ကိုအကောက်လေးအပ်ပေးပါဦးဆိုတော့မအဲ့လည်းမကြိုက်ဘူးလေတပည့်တော်လည်းတောင်းတလို့အကောက်ထဲမထည့်ဘူးဆိုတော့အဲ့လိုမျိုးလာသမျှလူကိုထည့်ဖို့အတွက်အကောက်တစ်ခုလောက်ထားတယ်ဗျာမိသားစုတကောက်ပုံမှန်သုံးဖို့တကောက်လာသမျှလူကိုထည့်ဖို့တကောက်ထိုင်းနဲ့ပတ်သက်တာတကောက်ပေါ့ဗျာအခုအကောက်ကတော့၄ခုရှိတာတစ်ခုကျသွားတယ်အဲထိုင်းနဲ့ပတ်သက်တဲ့အကောက်ကြီးကကျသွားတယ်ဗျာအခုဆိုရင်ဒါနောက်ဆုံးအနေနဲ့တော့အဲသူပါပြောတယ်သာသနာပုံကြီးပြုနိုင်ပါစေဗျာကျန်တဲ့ကျမ်းပါပါစေအနေနဲ့ခင်ပါစေဗျာအဲလိုရတာရှိတစ်ထပ်မေးပါဗျာနောက်ဆုံးတစ်ခုကတော့တပည့်တော်ဖုန်းနံပါတ်ဗျာဟလာပုံမှန်သုံးတဲ့ဖုန်းနံပါတ်ပါဗျာသူဖုန်းနံပါတ်လည်းပေးပါတယ်တပည့်တော်အတမန်ပို့တော့လုံလောက်ပြီလို့ထင်ပါတယ်အမှန်ကိုအမှန်တိုင်းဆိုတဲ့စကားလည်းပါပြီးသားဖြစ်တဲ့အတွက်ဓမ္မမိတ်ဆွေတွေအဲကြားသိပြီသားပါဒါကြောင့်ဆရာတော်သမတော်အရှင်သူမြတ်တို့ဗျာဘုရားဘာသာလူငယ်တွေကဘုရားဘာသာကိုအထင်သေးနေရတဲ့ဘောလုံးမွဲလောင်းတာတွေကွန်စာဆေးတောက်ကနေပြီးညသာစားတာတွေနောက်ကျမ်းမာယူအဓိကတဲ့တကယ်ကိုထမင်းလိုဟင်းလိုစားနေကြတာကြီးလေအများကြီးရှိနေကြတော့တက်နိုင်နေမြထိမ့်ကြီးပြပါဗျာမကြမ်းမလို့စားတာအ ਨੇ ဆုံးလူမသိအောင်တော့လှုပ်တင်တာပေါ့ဗျာတာနာကလည်းရှော်ရင်ရှော်ရင်နဲ့ယွန်းရင်ယွန်းနဲ့ပြော့လာတော့ဘုရားဘာသာကိုမကြည်ညိုဘဲနဲ့ဝိနည်းတွေတအားယော့သွားတဲ့အခါမှာအလွန်ကြောက်စရာကောင်းလာပါတယ်ဗျာလမ်းဘေးမှာလိုက်ပြီးတော့ကားရီမှာလိုက်တောင်းစားကားကွင်းနေမှာတောင်းစားနေတာကြီးအားလုံးလေဖြည့်ရှင်းဖို့အချိန်တန်ပါပြီဗျာတပည့်တော်လူငယ်နဲ့စီယုံပြီးတော့ခဏခဏဖုန်းဆက်သူ့နဲ့စီယုံပြီးသွားမယ်လို့အောင်းမေပေါ်ကလည်းတော်ကြကြရကြေးတန်ခိုင်းနာယကရိယဟိုသူတို့နေမြေကျော်လုပ်တယ်ဆိုပြီးတော့ခက်တာတန်ခါနာကဥက္ကရာကူတိုင်းအတွင်မှုကူတိုင်းကအဲ့ဒါမျိုးလိုက်ပြီးတော့တောင်းတဲ့ဘုန်းကြီးတွေကို
เอจ้องเปลี่ยนลายเองโอ้บลูเปียววินนั้นง่าพี่รอค้านซ้าตะหลุลุ่นี่ได้เลยฉิเดหลุจ้าเนี่ยรอโกตานาตั๋วก็รอจ้องเสียอยู่บาเปียตะบี้รอหลุลงออกมาจ้องลูกกูยะหันบัวมาเนียนๆชันๆเนี่ยหลุลาซ้ามั้ยเอกุนารอไล่ไปเลยหลุไม่คันมาอูเปียซ้นกันซ้ายเองပြည့်စုံပါလေဗျာညီမနိုင်ငံမှာမငတ်ပါဘူးဒါပေမဲ့အကိုဥစွာကဟိုကြောင်းဆောင်မယ်ဘုရားတင်မယ်အကြောင်းပြပြီးတော့လူတွေရဲ့အဲငွေကြေးတွေကိုလှည့်ပြားလိန်ညာပြီးတော့တောင်းစားတာတဲ့စာရင်ဟိုမသိမှုလို့ထင်ပါတယ်ဗျာဒါကြောင့်တပည့်တော်ဒီနေရာကတော့တောင်းမှန်အပ်တယ်လူအဲတက္ကဒကမများကလည်းအခုဥစဉ်တင်ပြတဲ့အကြောင်းတရားတွေဟာအလွန်ကိုဟိုစိုးရင်စရာရှိနေပါပြီအခုဦးဇင်းပြောချင်တဲ့အကြောင်းတရားတွေဟာအခုဒီသားငယ်လေးပြောတယ်လို့ကို့အကြောင်းကိုဦးဇင်းတင်ပြနေတဲ့ခုနကဆရာမအိတ်တော်ကျင့်စိမ့်နဲ့ဆွေးနွေးခြင်းကိုဖုံးဆက်ပြောရတဲ့အဲ့ဒီခရိယန်လူငယ်တွေရဲ့ရည်ရွယ်မှုအစ္စလမ်လူငယ်တွေကအဲ့လောက်မရည်ရွယ်မှုမထင်နဲ့သူတို့ကလည်းအများကြီးတိုးတက်ပြီးတော့အများကြီးထင်ရှားကြောကြားကြပါတယ်ဦးဇင်းတအားလေးစားပါတယ်ဒါပေမဲ့မြန်မာနိုင်ငံမှာခရိယန်ကဟိုတိုင်းရင်းသားတွေဖြစ်ပြီးတော့อิสลามน่ะจ้ะတော့လူမျိုးချားတလူဖြစ်နေတာပေါ့ဘာသာချားနေလူမျိုးချားလို့ဖြစ်တာပေါ့ဒါပေမဲ့လက်နဲ့ဒီခုနလူမာနတွေဒေါသတွေဟာသူ့လက်ထက်မှာရှိနေတယ်ဆိုရင်ဒီနိုင်ငံကြီးမငြိမ်းချမ်းနိုင်ပါဘူးဘာသာတွေအချင်းချင်းတိုက်နေလို့လည်းမပြီးပါဘူးဘာသာသုံးငြိမ်းချမ်းရေးလို့အမိခံပေမဲ့မတူညီတဲ့ဘာသာသုံးငြိမ်းချမ်းရေးကြားထဲမှာစစ်မှန်တဲ့အသီးတရားနဲ့မြန်မာနိုင်ငံမှာဟိုဗုဒ္ဓဘာသာခွင့်ကြီးနေတဲ့ဒရန်နဲ့ထိုင်နေလို့သာဘာသာသုံးငြိမ်းချမ်းရေးလုပ်တာပါလူချင်းမှမတူတာဒီဘက်ကအိမ်လုံးလည်းမပြူပါဘူးအဲ့တော့ဘမသောညဉ့်ညင်းလုံးမယ်ဆိုရင်ဘုရမသာဘုန်းကြီးတွေစာအဲခုနလူဘာသာရေးကောင်းဆောင်ဆရာတွေအဲလူဘောဘီမာဆရာတွေနောက်ကြတော့ဘုန်းကြီးလူတွေဝင်ပြီးတော့ဆွေးနွေးသင့်ပါတယ်ယဟန်နေနဲ့ဒရန်နဲ့ထိုင်မှမဟုတ်ပါဘူးအခုတော့ကမ္ဘာအမျက်နှာစာမှာဘုန်းကြီးတွေနဲ့ဟိုနိုင်ငံညာသားတွေနဲ့ဒရန်နဲ့ထိုင်မှဘာသာသုံးညဉ့်ညင်းကြီးမဟုတ်ပါဘူးယဟန်ဆိုတာလူနဲ့မတူအောင်နေရပါတယ်သူ့ရဲ့ဟိုนี่กระต่ายตู้อคินเนี่ยตู้ณียะตะลุตึงง้าผิดละไอ้ยะหันเนี่ยกิเลสซ้นบีมะยาเนี่ยตาณียะเลยไม่ตู่บ่าวกระดงแลต้งทาตู้ติงงันแลฉုံทาบาระตรุโลยองซงเว่ยอ่ะอผิยองเว่ยอ่ะไม่หุบบ่าวถ้าจ้องญมาตุงแกมะอณีเนี่ยโกต้ายมีโกหลุมโกบาตาอะญูบาตาไม่เปี่ยวอ๋อจูซาซีจิมมาเลยอูซินแลจ้องเสียกูซ้อไลตาพะเปเสียไดรเตอร์มวยเกเรตาผิดตะลุလူမျိုးဘာသာမပြောက်အောင်လုပ်ပေမဲ့ဥစဉ်တို့မျိုးထဲမှာတင်အဲ့လိုပဲအမျိုးပြောက်လာတာဘာသာပြောက်သွားတာရှိပါတယ်ဒါဥစဉ်ရဲ့သွေးရင်သားရင်းနဲ့မှတော့ဖြစ်နေပြီဆိုရင်နေရာတကာမှာအများကြီးပါအခုလိုလူငယ်လေးတွေမသိလိုက်မသိပါတာနဲ့နောက်ဆုံးမထူရပါဘူးခရိယံမလေးနဲ့ညာသွားလို့ဒီကောင်လေးလည်းခရိယံဖြစ်သွားနိုင်ပါတယ်ယုံနာမယုံနာနောက်သားသူတို့တို့နတ်ကြီးဖန်ဆင်းရှင်တကိုးရှင်ကြီးလို့ပြောပြောဖျားကတကိုးရှင်လည်းမဟုတ်ဖန်ဆင်းရှင်လည်းမဟုတ်ပါဒါပေမဲ့ငြိမ်းချမ်းတဲ့ဘဝကိုတကယ်ငြိမ်းချမ်းတဲ့တရားကိုပြောပါပါရာဒိုက်ဆိုတဲ့ဒုက္ခဘုံဆိုတဲ့ဒုက္ခဘုံမဟုတ်ပါဘူးဒုက္ခဒုက္ခกินတဲ့ဘုံမှာဘုရားဘာသာနိဗ္ဗာန်ဆိုတာဟာနိဗ္ဗာန်ဆိုတဲ့တဏှာကုန်သွားတဲ့အေးချမ်းသွားတဲ့စိတ်ပါမတူညီတာတွေကိုအတင်းတူညီပြီးတော့သူတို့ဘာသာတဲ့အတင်းသွင်းသွင်းမှုကြိုးစားတဲ့ပရတိဒုက္ခဘုံလို့ပြောနေတဲ့သူတို့ရဲ့ပါရာဒိုက်ဆိုပဲပြောပြောဂျဟန်နမ်ဂျနတ်လိုပဲဆိုဆိုအစ္စလာမ်တွေကဒါလိုပဲကြိုက်တဲ့ဘာသာကြိုက်တယ်လို့ဆိုဗုဒ္ဓဘာသာနဲ့မတူပါဘူး။ဒါကြောင့်ဗုဒ္ဓဘာသာတွေကိုတနာပါ၊ကြဲကြပါလို့ဗုဒ္ဓဘာသာအမိခံထားပြီးတော့ဗုဒ္ဓဘာသာတရားလည်းမသိ။ဗုဒ္ဓဘာသာဓမ္မလည်းမမြင်။ဆရာတော်သမတော်တွေကြည့်လိုက်ပြန်တော့လေခုနကကိုသက်ဝူလေးပြောသလိုဘယာပပ္ပစိတ္တလူလောကထဲမှာစင်ရဲလို့ဘုံကြီးလိန်စားရင်ကောင်းတယ်ဆိုပြီးတော့သင်္ကန်းလေးချုပ်ဟန်လေးနဲ့မျက်နှာလေးချပြီးတော့လှည့်ပြားနေတဲ့တန်ဃာကြီးလည်းအများကြီးပါ။ဒါ리고မဖယ်ပါနဲ့ဟိုလောင်းမှလူပါမပြောလို့ပါဘူးမလောင်းမှနဲ့မလူပါနဲ့မတားလို့ပါဘူးတကယ်ကိုတာနာမချစ်လို့တာနာဖြတ်တဲ့သူတွေကိုလည်းအာမပြေးသင့်တာကတော့အမှန်ပါအစိတ်ပင်ရေလောင်းရင်အစိတ်တော်ကြီးနဲ့လောကကြီးပျက်စီးတော့မှာပါဒါလိုပဲဆရာတော်သမတော်တွေကလည်းရှင်သာရိပုတ္တရာလူဇာတင်စာချတရားတော်တရားပြပြီးအောင်မြင်တာရှိသလိုရှင်မောက်ကလန်လူလူအဲ့တာနော်ဆွဲထုတ်ရမယ်။ရသော်ဘုရားရဲ့လက်ဝဲရံလက်ရရံဒါ
တာနာကိုစောင့်ရှောက်ခဲ့ပါတယ်ဒီတာနာကြီးကိုဆက်ပြီးအရှိတီတော့ခုနကကြိုးစားခဲ့တဲ့ရှေ့ရှည်သောဆရာတော်များဖြစ်တဲ့ဒီပိဋကသုံးပုံနဲ့တန်ခါယနာတင်ခဲ့ကြတဲ့ဆရာတော်ဒီအစင်ဆက်ဟာလေတာနာတော်တန်ဖိုးရှိအောင်ဝီနီးတော်ထိမ့်သိမ့်မှုအရေးကြီးလာပါတယ်ဒါကြောင့်ဆရာတော်သမတော်မြောက်လည်းတပည့်တော်ဘုရားကိုယ်ကြီးအရှင်အကရမဒီနေရာကအားလုံးကိုတောင်းပန်နေပါတယ်အချားနည်းနဲ့ယက်တီလို့ရပါတယ်သမင်းတနဟင်းတစ်ဖက်ကတန်နေရာတို့လည်းမကောင်းတဲ့လူဒီဘဝကိုနေတဲ့ကိုသင်္ကန်းကိုကိုချနေပြီးတော့လိန်စားနေရတာအရက်တော့နေတာဒါကြီးကိုအကြောင်းပြပြီးတော့အများကြီးပါလှည့်ပြားနေတာဒီအရှင်ဘုရားတို့မရှက်ပြီမဲ့နတ်ဒီဝတာဒီကိုမိတ်ဆွေတွေတီးတဲ့သူတွေရှက်မှာပါကိုလုံနေတဲ့လူကကိုယ်အတွက်လည်းမကောင်းတာနာအတွက်လည်းမကောင်းရင်ရမ်းဖို့မှမနေသင့်ပါဘူးလူထွက်ပြီးအေးအေးဘုန်းကြီးကျောင်းမှာထိုင်စားလို့ရပါတယ်ဒါပေမဲ့သင်္ကန်းကြီးခြုံပြီးတော့ကိုခြုံတဲ့သင်္ကန်းကိုပြန်ဖြည့်ဆည်းနေတဲ့ရုပ်မာတဲ့စိတ်တရားလေအလွန်ကိုဆိုးလာပါတယ်ခုနကတားငယ်လေးခရိယံဖြစ်သွားပြီးတော့အခုရစီခရိယံပါလာကျောင်းကိုပြန်လေ့လာနေပြီမဲ့သူဗုဒ္ဓဘာသာဖြစ်တယ်လို့ပြန်ပြောရင်လေဝမ်းသာမှဖြစ်တယ်လို့သူ့အတ္တိတရားကြောင့်ဘုရားဘာသာရေးအားနှက်ချက်တွေကိုသူမြင်တွေ့သူရင်နာမှာပါပဲဒီလိုပဲဘုရားဘာသာခရိယံပြောင်းတဲ့လူတွေကဘုရားဘာသာရဲ့အားနှက်ချက်အပြစ်တွေကိုပြောပြီးတော့မှဟိုဘက်မှာငါတို့တော့ဘုရားသခင်ရဲ့ယုံကြည်လိုက်တာနဲ့ကောင်းကင်ငံရောက်တော့မှာပဲဒီဘဝဆင့်ချပြီဆိုပြီးတော့သူ့စိတ်ထဲမှာသူအတင်းဥပါဒအစိုးရနဲ့ယုံကြည်ပြီးတော့တည်သွားလို့ရောက်မရောက်ဆိုတာတော့တကယ်လိလာတကယ်စဉ်းစားကြည့်ရင်သိမှာပါဒီကံဒီမှာညဉ့်ညူရှိချိန်နေသည်ပြန်မျက်လံကြောဆွဲမရှိဘဲနဲ့သင်လဲမတောက်တင်ပုံနိုင်ခြင်းသည်ကြိုးရင်ဝိပဿနာတကူဒီဆိုသလိုပဲဗုဒ္ဓဘာသာဖြစ်တဲ့ဝိပဿနာရဲ့တကူဟာမငြင်းမညူဘဲနဲ့တကယ့်ကိုအေးချမ်းချမ်းသွားမှာပါအကြောင်းတိုက်ဆိုင်လို့အေးချမ်းသွားတည်သွားတဲ့ဘာသာကြားကြီးရှိတော်လဲသူ့ရဲ့အကြောင်းတရားကြောင့်ဘဝမြန်ရှိခဲ့ရင်လဲလွတ်မြောက်စေချင်တာဗုဒ္ဓဘုရင်ဆရာတော်ရဲ့နှလုံးသားပါဒါကြောင့်အခုတန်းငယ်ဒီရဲ့ဘာသာကြားတစ်ဖြစ်ပြောင်းလဲသွားခံရတဲ့စီယုံချင်းတိမ့်ချင်းခံရတဲ့တန်းငယ်လေးအကြောင်းဦးစင်းဟာတေချာမှတ်တမ်းတင်ပြောနေခုနကအခြားဘာသာဖြစ်တဲ့ခရိယန်သားလိမောင်သက်ဝေတဲ့ဥစ္စာကိုလေသူ့ကိုအယဝင်တခါတည်းဦးစင်းပြောလိုက်ပြီးသားဖြစ်ပါတယ်။ဘာကြောင့်လဲလို့ပြောရင်အမှန်တရားကိုသိပြီးတော့သူတို့အမှန်တရားဘက်ကိုပြောင်းလဲစေချင်လို့ပါ။ဒါဆိုရင်ဒါမှအကောင့်ကြည့်ပါဦးစင်းစီကိုပို့တာအဲ့လိုအခုလူရှိနေပါတယ်သောသောဘာကြောင့်အလိုတွေပို့တယ်လဲဘလို့လဲဆိုတော့ကျွန်တော်နားထောင်ကြည့်မှပြီပါပါအရှင်ဘုရားဟိုအဲအမှန်မြင်တဲ့လောကတွေတည့်ရဒူးနဲ့မြဲတော့ရမှာဟုတ်အရှင်ဘုရားခုလုံးတဲ့အလို့ကိုအမှန်မြင်တဲ့ဟာတွေတည့်ရဒူးနဲ့မြဲတွေတော့ရမှာဒီတိုင်းဆိုရင်ဘုရားဘာသာဖွယ်ပြောင်းဒါအခုပဲပို့လိုက်တဲ့စာပါခုနတောင်းအောင်ဆိုဝင်လာတာသူလဲအင်္ဂလိပ်လိုရေးထားပါတယ်ဆိုတော့အခုဒါဥစဉ်ကိုအဲ့လိုအားပေးတဲ့သူတွေရှိတာပေါ့နော်ရှင်ဖျားဟိုအမှန်မြင်တဲ့နွားတွေတည့်ရဒူးနဲ့မြဲတွေ့ရမှာအရှင်ဖျားခုလုံးတဲ့အလို့ကိုအမှန်မြင်တဲ့ဟာတွေတည့်ရဒူးနဲ့မြဲတွေတွေ့ရမှာဒီတိုင်းဆိုရင်ဘုရားဘာသာဖွယ်ပြောင်းမှာအခုလို့အခု तू ပို့လိုက်တဲ့ line ကိုလည်းကြီးလိုက်လို့ရပါတယ်ပြောချင်တာကတော့တာနာမှာနှောက်ရဖြစ်စည်းတဲ့သူလည်းရှိသလိုဒါမှမဟုတ်ဝင်းကြည့်လို့မရကျေးဇူးတင်ပါတယ်ကျေးဇူးတင်ပါတယ်ဖမုံဝင်းကြီးလို့မရပါဘူးအခုဖမုံအမှတ်တမ်းနေတင်နေပါတယ်ဒကာလေးရဲ့အတန်ကိုကြားရတဲ့ဝမ်းသာပါတယ်အဲအရာဂွန်ဆိုပြီးတော့နာမည်နဲ့အတူအရာဂွန်စီပါဆိုနာမည်နဲ့အတူကျေးဇူးတင်ပါတယ်အရာဂွန်စီပါဆိုတဲ့အကောင့်နဲ့အတူဖမုံစီကိုရေးတဲ့အတွက်အမှန်တရားကိုနားလည်အောင်အခုမင်းပေးတဲ့ link ကိုကြည့်လို့မရပါဘူးသူကအကောင့်စစ်နဲ့ဖွင့်ပြီးဝင်ရမယ်နဲ့တူပါတယ်ဒီလိုပဲဆိုစကားမှုပေါ့လေအမှန်တရားကိုတည်အောင်ကြိုးစားပြီးတော့ကဲပါဦးစင်းကတော့ Facebook ကိုတံမိုးရှိအသုံးချပါတယ်ခုနလိုမဟုတ်မတ်ဒီမိမပုံတွေကြည့်ဖို့အဲ sexy နဲ့ခုနလိုအကြောညာတွေလုပ်ဖို့မဟုတ်ပါဘူးတာနာကိုပြုနေတာခိမိတာနာပြုနည်းအနေနဲ့ဦးစင်းတို့ကြိုးစားစေချင်ပါတယ်ဆရာတော်တမတော်တွေလည်းကြိုးစားနေကြပြီဖြစ်တဲ့အတွက်အခုလိုအဲတင်ပြပေးရတဲ့ကျေးဇူးတင်တယ်လို့ဦးစင်းရဲ့တင်ပြခြင်းဟာလည်းတော်တော်များများပြည့်စုံသွားပါပြီအဲအချိန်အားဖြင့်တနားခွဲလောက်ရှိတော့တော့15မိနစ်ကတည်းဖြတ်ပြီးတော့ဦးစင်းဒါနောက်တစ်ကောင်းဥစဉ်မှာလည်းအကောင့်လေးကိုခွဲထားတာဘာကြောင့်လဲဆိုတော့ဘာသာကြားရေးအများကြီးဖြစ်နိုင်ဆဲပြီးတော့ဥစဉ်အကောင့်ကို
report ထူးကြတာတွေကရှိခဲ့တာ။အဲလုံခဲ့တဲ့ဆယ်နှစ်ကတည်းက Facebook account တွေကဥစဉ်အများကြီးလုပ်ခဲ့ပေမဲ့ဥစဉ် YouTube ကလည်းနှစ်ခါလောက်ပြက်ခဲ့ဘူးပါလေ။မြို့သူပဲဆိုတော့ဥစဉ် YouTube မှာတော့တော်တော်များများလက်ကျန်နေလို့ရှိသေးတယ်။နောက်ထပ်လည်း account တချို့လည်းကျန်ပါသေးတယ်။မြို့သူပဲဆိုတော့ဥစဉ်ဗုဒ္ဓကွင်ဆရာတော့တာနာအတွက်လည်းဆက်လက်ရပ်တည်နေပါမယ်။ဥစဉ်တတိရှိတယ်။ဘာကြောင့်လဲဆိုတော့တည်ခြင်းတရားရဲ့အခြားတစ်ဖက်မှာဥစဉ်အတွက်တကယ့်ကိုအေးချမ်းချမ်းလွတ်မြောက်ခြင်းဟာလက်တွေ့လည်းသိရတယ်လို့ဥစဉ်မကြောက်ပါဘူး။ဥစဉ်အပယ်ဆိုတဲ့တကားကိုဘယ်သူတွေမသိသည်ကိုတက်နိုင်မလား။ဓမ္မနဲ့ညှိနေတဲ့ဓမ္မနဲ့ကြည်နေတဲ့အရှိနဲ့အတိအကန့်နေတဲ့သူပါ။အဲ့တော့ဒီကနေ့ဘာသာကြားရေးပြောတဲ့လွယ်လွယ်မမယုံကြည်မှုမဟုတ်ပဲအခုကိုအေးချမ်းတဲ့အခုကို paradise သူတို့ပြောတဲ့ဒုက္ခဘုံမဟုတ်ပါဘူးဒုက္ခဒုက္ခကင်းတဲ့ငြိမ်းချမ်းတဲ့ရတ္တရှိတဲ့နေရာဟာအခုအာရုံပြုအခုချမ်းသာပါဆိုတော့ဓမ္မမိတ်ဆွေတွေသိစေခြင်းနဲ့ယဟန်ဖြစ်ခြင်းအကျူဟာပြည့်စုံခြင်းပါဥစဉ်လို့လူတိုင်းဖြစ်ရမလားမဟုတ်ပါဘူးဒါပေမဲ့ဏိဝါဏဆိုတဲ့တဏှာကုန်သွားတဲ့တဘောတကယ့်ကိုအေးချမ်းသွားရင်ဟန်ပြတဏှာနဲ့ဖြစ်နေတဲ့တဏှာပယ်ရမယ့်တဏှာနဲ့မပယ်ဘဲရှိနေတဲ့တဏှာတွေအများကြီးပါဒီလောင်းကဏ္ဍကိုယူတတ်တည်လို့မှမရတာရှိနေတာတော့အသုံးချမှာပါဗုဒ္ဓကိုယ်ကြီးအသုံးချနေသလိုပဲတနိုင်ငံလုံးမှာရှိတဲ့ဆရာတော်သမရမြတ်လည်းအသုံးချပေးပါအခုနောက်တူဦးစင်းရဲ့လှုပ်ဆောင်ချက်တွေကိုထောက်ခံတဲ့သူတွေရှိတယ်လို့ဆဲတဲ့သူကတော့ခုနတင်ပြလို့ပဲအများကြီးပါအဲလူမိုက်အဲတပေါင်းကဲ့ရဲ့ညောင်းလဲသူကောင်းတယောက်ချီးမွမ်းပျောက်ဆိုသလိုဦးစင်းကျင့်နေပြီမြဲဗုဒ္ဓရဲ့ဓမ္မကသူတော်ကောင်းတရားရှိမယ်လူမိုက်တယောက်မမွေးပါနဲ့ဆိုလိုပဲဥစဉ်လူမိုက်မွေးနေမှာမဟုတ်ပါဘူးမိုက်တဲ့သူတွေကဥစဉ်ကိုမိုက်တလောက်စော်ကားရမယ်ဥစဉ်ကတော့တောင်းပန်ရင်ကြိုးစားနေမှာပါတာနာတို့ကြီးဆက်လက်တည်ကြမှုဥစဉ်ကြိုးစားပါမယ်အခုလိုဖြစ်နေတဲ့သူတွေလည်းဥစဉ်ကိုဆက်သွယ်ပြီးတော့ Facebook YouTube Internet ကနေပြီးတော့ဥစဉ်ကိုလှမ်းပြီးတော့ဆွေးနွေးတင်ပြနိုင်တယ်လို့ဘုရားကိုယ်ကြောင်းလည်းကြွားရောက်လာနိုင်ပါတယ်တနတ်နဲ့ဘိုင်းနဲ့ပြစ်တန်လည်းသိဖို့ဝင်လေးပါနောက်ဆုံးထွက်တဲ့အထိကြိုးစားချင်ပါတယ်အရေးကြီးတာကတော့တရားလေးလုပ်ပါတယ်အခုလူသားနာပြုလုပ်ငန်းတွေကိုအပြင်းနေလဲအများကြီးမသွားဖြစ်ပြီမဲ့သွားနိုင်သလောက်ကြိုးစားရင်ဆောင်ရွက်နေပါတယ်လို့တင်ပြန်နှုတ်ဆက်လိုက်ပါတယ်အားလုံးချမ်းမြေ့နိဗ္ဗာန်တွေ့ကအင်းမြတ်ချမ်းသာရှိပါစေ